တကယ်လို့အဲ့မိဘမက်ကေဟာကကလေးကိုမွေးစားခဲ့တယ်ပဲထောင်းအဲ့ကလေးမှာသူ့မိဘရဲ့မကောင်းတဲ့ဗီဇတွေပါလာခဲ့ဘယ်လိုလုပ်မလဲကမ္မရတီလားသူ့ပုံစံလေအောက်ကဂျင်းမောင်းမီနဲ့အပေါ်ကတီရှပ်ဖြူမှာအပြောင်လဲရှိလေးထပ်ထားတကယ်ငါကြိုက်တဲ့ပုံစံလေးပဲနင်ဦးလေးလို့ခေါ်နေပုံထောက်ရင်နင်လူရတော်တော်ကြီးနေပြီပေါ့ဟုတ်လားဟင်းအဲ့တော့လည်းမကြီးသေးပါဘူးဟွန်းရှင်ရင်ရှင်ငါကိုကြီးတက်ရွယ်တော့ပဲရှိဦးမှာပေါ့ဟင်းငါကဦးလေးလို့ခေါ်ခြင်းတော့ခဏနေတာတီးမာရဲ့ဒါဆိုနင်ကဆန္ဒတိုင်းပြီးကြိုက်တာပေါ့ဟုတ်တယ်အဲ့ဒါဆိုနောက်တစ်လုံးထပ်တိုက်ပြီးတော့ရော်ပေးလိုက်လေအမှန်တိုင်းပြောရင်ငါအဲ့လိုတွေးလိုက်တည်းရဲ့ဟာငါကိုယူတနာလို့တာပေါ့ဟဲ့နောက်တစ်ခါငါအဲ့ဝက်ရှော်သွားရင်နိုးလေးလိုက်ခဲ့နော်အဲ့ဦးလေးပုံစံတကယ်မိုက်တာဟာငါကတော့လေအဲ့ဝက်ရှော်ချောင်းပေါက်အောင်ဘယ်လိုသွားရမလဲဆိုတော့ကြံ့စီနေနင့်လူကြီးကဘယ်လိုပုံစံလဲဆိုတော့ငါလို့လည်းကြည့်ကြတည်းရပေါ့အေးလိုက်ခဲ့လိုက်ခဲ့ဟဲ့ဆိုလေတတဟိုငါဦးလေးကိုအိမ်မက်မက်လိုက်ဦးမယ်နော်ကိုဟင်ကိုတငယ်ချင်းကိုဝေးရဖုန်းဆက်နေရယ်ဟောဟင်ပေဟယ်လိုအေးတငယ်ချင်းဦးကပြောပါမွန်ဂရက်စီယံကဖုန်းဆက်တယ်မင်းတငယ်ချင်းမိမညာကလေးမွေးရပြီတဲ့ဟာဟုတ်လားအေးမိခင်ကလေးရောကြမ်းကြမ်းမှာပါပဲမင်းဝမ်းသာလူရအောင်ဖုန်းဆက်လိုက်တာဟာဝမ်းသာကြပဲကွာဩရောဘာလေးမွေးလဲယောက်ျားလေးပေါ့ကွာသူတို့ကစာကလေးကယောက်ျားလေးလိုချင်တာဆိုတော့ယောက်ျားလေးပဲယူမိတာပေါ့ဟုတ်လားအဲ့လိုမျိုးယောက်ျားလေးမင်းလေးဟိုကိုလိုချင်တာရွေးပြီးမွေးလို့ရလို့လားရတာပေါ့ကွာဟိုဒါဆိုလို့ရှိရင်မင်းစိတ်ကောင်ငါ့ဦးလင်မြနှစ်ယောက်အားနေလာခဲ့မယ်လေဟိုငါ့ဦးတိုင်ပညာရှိတာတိုင်ပင်လို့ရတာပေါ့အေးလာခဲ့လေလာမယ့်နေ့တော့ကြိုပြီးတော့ဖုန်းဆက်လိုက်ငါတနေ့နဲ့တနေ့စိတ်ကန့်ထန်နေနေရမတူလို့အေးဟုတ်ပြီတင်ရင်ငါဖုန်းဆက်လိုက်ကျေးဇူးပဲနော်ယောက်โอเคမင်းတင်ရင်အေးလွာကိုတို့ဝနမိမလူမျိုးဟိုဖန်ပြွန်တရေသားနေလေခလေးလေးရအောင်စူးစမ်းကြည့်အောင်ကိုစမ်းနာရှိရဆိုလို့ရှိရင်တဘောပဲလေလွားတော့တဘာဝတိုင်းရတဲ့တွေးသားကိုပဲလိုချင်တာကိုလည်းသိရတဲ့နဲ့ဟိုတစ်ခေါက်ကစစ်စစ်တာကို့မှာရောလွားမှာရောဘာချုံရင်းချမ်းမမှမရှိတာကိုရဲ့လွားတော့စီကိုကန်ဆက်ပြီးရောက်လာတဲ့ကလေးကိုပဲလွားတမ်းမှုထားချင်တာကိုနားလေပါလွားရဲ့ကိုတို့အိမ်မှာကလေးတယောက်ရှိရောကိုယ်မိသားစုလေးပုံပြီးနှွေးထွေးသွားမလားလို့ကိုတွေးမိလို့ပါအဲ့ဒါဆိုလွာတော့မိဘမဲ့ကြောင့်ကလေးတယောက်လောက်ကိုဝေစားကြမယ်လေနော်ကိုကတော့သူများကလေးကိုမဝေစားချင်ဘူးလားတကယ်လို့အဲ့မိဘမဲ့ကေဟာကကလေးကိုမဝေစားခဲ့တယ်ပဲထောင်းအဲ့ကလေးမှာသူ့မိဘရဲ့မကောင်းတဲ့ဗီဇတွေပါလာခဲ့ဘယ်လိုလုပ်မလဲကိုတို့ပြုပြင်ပေးတယ်ထားပါအောင်အလုံးစုံပြုပြင်ပေးနိုင်မှာမဟုတ်ဘူးလွာကိုကလည်းလွာတော့မြစ်တာတွေအားလုံးပြေးပြီးတော့ပြုပြင်ပြောင်းလဲပြေးလို့ရတာပဲဟာနော်ဒီမှာလာကိုစဉ်းစားပြပါမယ်နော Hello ဆရာမိုင်းပြောပါသမီးရေခလေးတွေတော်တော်နေမကောင်းဖြစ်နေကြတယ်ဟုတ်လားဟုတ်လောက်မနဲ့ပြန်လာခဲ့ပါမယ်ဘာလို့သေးလဲဟိုလောက်တခါတည်းမှာပါနော်ရတယ်လောက်ဝင်ဝင်ခဲ့လိုက်မယ်အော်အေးအဲ့ဒါဆိုလို့ရှိရင်ခလေးတွေအတွက်အားစေးတွေဝင်လာခဲ့ပါသမီးရေဟုတ်ကဲ့ပါဆရာမိုင်းဆရာမိုင်းသူ့ကိုယူဆိုင်ပေးပါနော်ဆက်ပြောလို့လားကိုကလောက်အင်းနေမှာဆိုလို့အနည်းရလာခြုံပေးရလောအမေကိုအိမ်မက်မက်လို့ညီမလေးကိုဖုန်းဆက်ပြီးတော့မင်းနေတာ
အိမ်မက်တွေမကောင်းဘူးကိုရဲ့လွာဖုံးဆက်တာညီမလေးမဟုတ်လားကိုတော်ဖုံးနိုင်ကြလို့မဟုတ်လားဟုတ်သားပဲလွာလည်းအချင်းမှုတို့နဲ့ဘာတွေပြောနေမှန်းကိုမသိပါဘူးညီမလေးကသူ့အိမ်မက်ပြောလို့တယ်လွာကိုဖုံးဆက်လာတာလွာလည်းအိမ်မက်တွေမကောင်းတဲ့ကြောင့်သူ့ကိုပြောပြနေတာအခုတော့ပြောလို့ပြီးပါပြီကိုဟိုမနေ့ပြန်ကြလို့ရှိရင်လေဟိုလော်အမေတို့စီခဏသွားလေချင်းလို့ရမလားရင်ရတာပေါ့လော်ရဲ့အော်ဒါမဲ့မနေ့ပြန်ကိုအလုပ်တွေတော့မအောင်ဟိုလော်တယောက်တည်းသွားလို့ရလားရပါတယ်ကိုရဲ့ခါတိုင်းလဲလော်သွားနေကြပဲဟာခဲအားဆိုလို့ရှိရင်အပြင်မှာအေးတယ်ထဲဝင်ကြအောင်နော်ဟုတ်ကဲ့နဲ့မအောင်မမအပေါ်မှာရေချိုးနေကိုကြီးဟောအေးဝိုင်းတယ်ဖို့ရှိကြတာကိုရိုင်းရိုငကလေးအားစေတယ်ဟာဟိုဆရာမကြီးကလွားတော့ဆေးတွေအလူခံထားတယ်လေကိုရဲ့အဲ့ဒါဟိုလွားမမေတို့စီတွားရင်လည်းတခါတည်းဝင်ပေးမလားလို့ပါကိုကဘလို့ဖြစ်ပြီးတော့အိမ်ကိုပြန်ရောက်နေရလဲဟောလွားအမေတို့စီတွားမယ်ဆိုလို့လေဒီမှာအမေတို့အားစေအမေကိုလာပြန်ပို့လာကြောက်အမေကိုပေးလိုက်ကိုရဲ့လောအတွက်တွေမကောင်းဘူးလောမိသားစုအတွက်ပါအခုလိုတေချာစဉ်းစားပြီးခရီးဆိုင်ပြည့်ရဲ့အတွက်လောတကယ်ကျေးဇူးတင်ပါတယ်ကျောင်းအရောင်းဟဲ့ဒါဆိုကိုတော့မှာနော်